ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်ပရိသတ်တို့ရေတိတ်ကိုချက်စရာကောင်းတဲ့ဒရိစံလေးတွေကလူသူတွေကိုတိတ်ကျဖို့ကအောင်ဒုက္ခပေးတတ်လိမ့်မယ်လို့ပရိသတ်တို့ထင်ပါသလားတကယ်တော့မာယာများတဲ့ဒရိစံတွေကအပြစ်မမှမချက်စရာကောင်းသလောက်လူသားတွေအတွက်အရှမ်းကိုဒုက္ခပေးအနေရရှိတတ်တဲ့မျိုးစိတ်တွေလေကျမတို့ကဘာမှရှိနေပါသေးတယ်ဒီကနေ့မှတော့ချက်စရာကောင်းတဲ့ပုံရိပ်လေးတွေနဲ့ဖန်ဆာပြီးတော့မာယာအရှမ်းများတဲ့ဒရိစံလေးတွေရဲ့အကြောင်းကိုပေါ်ပြတင်ဆက်ပေးသွားမှာပဲဖြစ်တဲ့အတွက်အဆုံးထိကြည့်ပေးဖို့ကိုတိုက်တွန်းချင်ပါတယ်ရှင့် ဒါဆိုဒီလိုစိတ်ဝင်စားပွဲအကြောင်းအလေးတွေကိုတက်ဆက်ပေးသွားမှာမို့လို့ like နဲ့ subscribe နဲ့လည်းအားပေးကြပါဦးနော်။ဗီဒီယိုအစ်စ်အစ်တင်တိုင်းချက်ချင်းကြည့်နိုင်ဖို့ဘေးနာက notification လေးကိုလည်းနှိပ်ပေးကြပါဦးရှင်။နံပါတ်၁ ချင်းပန်စီမျိုးစိတ်ကလည်းတကယ်ကိုထူးဆန်းတဲ့သတ္တဝါတွေပဲဖြစ်ပါတယ်သူတို့ရဲ့아이ဂျူစကေးကလူသားနီးနီးလောက်ရှိပြီးတော့တေးချလေ့ကျင့်ပြလိုက်မယ်ဆယ်တော့စပိန်စီ啊ဘောလုံးကန်တာခလီထိတ်တာစားရီကိုပါသင်ချပြလို့ရပါတယ်ဒါပေမဲ့လည်းချင်းပန်စီတွေကဒေါသထွက်လာရင်တော့အကုန်လုံးကိုဖျက်ဆီးတတ်တဲ့သတ္တဝါမျိုးပါပဲလူကိုတေးစီနောက်တဲ့ ठी ကိုတော့မှအနေရများပါတယ်ရှင် နံပါတ်2ပန္တာလေးတွေကတော့ခန္ဓာကိုယ်လုံးလုံးလေးနဲ့တခဲကိုယ်မှာချက်စရာကောင်းတဲ့တံတားလေးတွေဖြစ်ပါတယ်။သူတို့ရဲ့အထူးကချက်စရာကောင်းတာကတော့မျိုးလုံးနဲ့ပြင်းပြပြည့်ဝပြည့်စုံလေးပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့သူတို့မှာလက်ချောင်းချက်ချောင်းရှိပြီးတော့ခြွန်ထက်နေတဲ့လက်သေးလေးလည်းရှိပါတယ်။သူတို့အစာစားနေတဲ့အချိန်နှေးနေတဲ့အချိန်နှောက်ရမဲ့တော့ဒါဟာပြက်နာကြီးပါပဲเนาะ။သူတို့ဟာလည်းချက်စရာကောင်းသလိုအန်ရလည်းပေးနိုင်တဲ့မျိုးစိတ်တစ်ခုပဲဖြစ်ပါတယ်။ နမတ်၃ဒီတစ်ခါကတော့မိုးစလို့ခေါ်တဲ့တမိနေအကြောင်းပဲဖြစ်ပါတယ်။သူတို့မှပြားပြီးတော့ပြန်ကားတဲ့ဥချိုတွေရှိပါတယ်။အမေရိကန်ခြိုက်မှာအများဆုံးတွေ့ရပြီးတော့လှလဲလှတဲ့လို့အန်ဒီလေးပိနေတဲ့တွေ့ပါ။မိုးစတွေကပုံမှန်အပူချိန်မှာရောအေးခဲတဲ့နှင်းတော်တွေမှာပါနေထိုင်ကြပါတယ်။သူတို့အစင်တော့ပုံမှန်အချိန်မှာလူတွေနဲ့ရှင်းနေနည်းနေထိုင်ကြပြီးတော့မိတ်လိုက်တဲ့ရှားတီမာကတော့ဘဲတတော်ာကုမှအကက်မခံကြပါဘူး။တကယ်လို့သာကံမိမယ်ဆိုတော့သူရဲ့ဥချိုတွေနဲ့ခွေမှာကတော့အတိကြာပါပဲရှင့်။နမတ်၄ ဘေငန်းမျိုးစိဖြစ်တဲ့မြွစွမ်းဟာစဝင်လဲတကယ်ကိုလှပလွန်းတဲ့တော်တော်လေးပဲဖြစ်ပါရယ်သူတို့ဟာအုတ်စုဖွဲ့ပြီးရေနှံတက်ပြီးအထည်တွေကတကောင်းနဲ့တကောင်းရှန်လိုတက်ခိုက်တက်ကြပါရယ်ဒီကောင်တွေဟာနှုတ်သီးပြင်းအားတကယ်ကောင်းတဲ့သူတွေပါသူတို့အနေရရှိပြီးလို့ရှူစားတဲ့အခါမှာနှုတ်သီးနဲ့နှိမ့်ချလိုက်ပြီးတော့ထိုးစိတပါရယ်ဒီလိုထိုးစိတာကိုခံစားမှုရတဲ့သူတွေပြောပုံအရကတော့အသားကိုဆွဲလိမ်ပြီးတော့ဖယ်လိုက်တာပါဒါပေမဲ့ပြင်းအားကြောင့်အသားဟာအကွက်လိုက်ပါသွားတတ်ပါတယ်ရယ်ရှင် နမင်္ဂအနေရှိရတဲ့တွေတိုင်းထဲမှာတာဘိုက်ကောင်လေးပါဝင်ပါတယ်။တာဘိုက်ကောင်လေးကိုဩစတြေးလျနိုင်ငံမှာအများဆုံးတွေ့ရပြီးတော့အော်စီရဲ့တင်ကြတာကိုကတာဘိုက်ကောင်ဖြစ်ပါတယ်။တာဘိုက်ကောင်လေးကပုံမှန်ကြီးလိုက်မယ်စင်တော့တကယ်ကိုချစ်ဖို့ကောင်းတဲ့သတ္တဝါလေးတွေဖြစ်ပေမဲ့တကယ်တမ်းသုတေသီတွေကတော့အသက်အန္တရာယ်ပါရှိနိုင်ပါတယ်။အခြေရောက်ပြီးတာအထီးတစ်ကောင်ဆယ်တော့6ပေကနေ9ပေခွဲထိကိုကြီးထွားကြပါတယ်။တာဘိုက်ကောင်တစ်ကောင်ရဲ့ထုံးချက်ဘယ်လောက်ပြင်းလဲဆိုရင်တော့တာဘိုက်ကောင်လက်ဝဲမှာပြန်မှုတဲ့သူရဲ့ပြပြချက်ရကတော့တစ်ချက်နဲ့တည်းသွားလေးချောင်းလောက်ကျသွားပါတယ်တဲ့။ ဒါဆိုရင်တော့အချက်ပေါင်းများစွာဆွေးနွေးရစီရပါပဲနော်။နံပါတ်6 Red ဆိုတဲ့တော်ဝါလီကတော့ဂျွမ်မျိုးစိတ်ထဲကမျိုးစိတ်တစ်ခုပဲဖြစ်ပါတယ်။သူတို့မှခြုံထက်ထက်သွားနေရှိပြီးတော့အမိရှိလေးပါရှိပါရယ်။အန်နီယရှိတာကသူတို့ဟာအရှားဝိထုတွေကို깟တတ်တဲ့ allergic ရှိပါရယ်။ Gasparite တွေကိုတော့깟ခဲမိမယ်ဆွေးနွေးရစီရပါပဲနော်။ Red ကြောင့်မီလောင်ခန်နီနီဖြစ်ခဲ့ရတဲ့အိမ်တွေအမေရိကန်မှာခဏခဏတွေ့ရပါရယ်။နောက်တစ်ခုကတော့ ဒီကောင်လေးမှာ vegetarian တွေပါလာတတ်ပြီးတော့ခုခေတ်အကြမ်းရတဲ့သူတွေအတွက်ကတော့တအားအနေရရှိနိုင်ပါတယ်။ရှင်။နေစင်ဒီလိုထူးခြားပြီးတော့အရောဆရာကောင်းစေမဲ့ဗီဒီယိုလေးလေးကိုတက်ဆက်ပေးမှမဟုတ်လို့ like and subscribe လေးတစ်ချက်စီနှိပ်ပြီးတော့အားပေးဖို့ကိုတောင်းဆိုချင်ပါတယ်ရှင်။ကြင်လိုက်တဲ့ video line ကိုအရှင်ဆုံးကြည့်ချင်တဲ့ဆင်တော့ subscribe ပေးတာ notification လေးကိုလည်းနှိပ်ပေးကြပါဦးနော်။နံပါတ်1 <laughs> เจ้าနေရာဆွဲလဲဒေါ်ထရိုက်ဆံမျိုးစစ်ထဲကကြာကနေစင်တက်လာပဲဖြစ်ပါတယ်ဒီဗီဒီယိုမှာကတော့เจ้าတွေဟာချစ်ဆရာကောင်းတွေမကပဲနေသွေးအေးပြီးတော့အနေရှိတဲ့တော်ဝါမျိုးစစ်ဖြစ်တယ်ဆိုတော့ကိုရှင်းပြထားပါတယ် US နိုင်ငံကသိပ္ပံပညာရှင်တွေရဲ့လ िला ချက်ရှာ US မှာရှိရဲ့เจ้าတွေရဲ့ငှက်ကိုအမဲလိုက်တော့ဟာဆက်တော့တစ်နှစ်အတွင်းမှာတတိယသမ3ကနေ3.8ဘီလီယံလောက်ရှိရလို့သိရပါတယ်။တခြား ဆိုတော့ရှောင်းစဟာဒီကဘတစ်ထွဲ့လိုက်မယ်ဆယ်နှောင်း၆၀တသမကိုးကနေ၂၀တသမ၃ဘီလီယံထိရှိရလို့သိရပါရရှင့်။နံပါတ်၁ဒါကတော့အာဖရိကနိုင်ငံကလေလံရည်လုံငယ်တွေကျုံတွေ့ခဲ့ရတဲ့အဖြစ်ပဲဖြစ်ပါတယ်။သူတို့ကအာဖရိကနိုင်ငံရဲ့ရှင်းမြင်းတွေကိုအနည်းကက်လည်လာနေတာကြောင့်မဟုတ်တော့တဲ့မှာရှိတဲ့ရှင်းမြင်းအရှမ်းတွေနဲ့ပဲရှိုက်ကူရရုပ်ဖို့ကိုဆန့်ဖြတ်ခဲ့တာဖြစ်ပါတယ်။ ဒီလိုနဲ့ပဲတို့တို့ကရှင်မင်းအုတ်စုသားလေးကိုတဝင့်ခဲ့ပြီးတော့ရှင်မင်းအပေါံလေးကိုလည်းရေကူးဖို့ကိုဆင်ဆင်ခဲ့ပါဗါ။မချင်ချားတာကရှင်မင်းနေဟာတော်ရဲကအဆိုင်တံဝါးလေးဖြစ်ပြီးတော့လူနဲ့ရှင်နေမှုရှိတဲ့တံဝါးလေးပါ။ဒါကြောင့်တိတ်မကြခင်မှာပဲရှင်မင်းနေဟာတို့တို့ကိုရှင်းလို့ပါတော့တယ်။တကယ်ကိုချစ်စရာကောင်းတဲ့ရှင်မင်းနေလေးတော့သွားထားရရင်တော့အသက်အန္တရာယ်ပါရှိနိုင်ပါတယ်ရှင်။ နံပါတ်5ဒီတစ်ခါကတော့ဖြံမျိုးနယ်ဖြစ်တဲ့ Bavaria အကြောင်းပဲဖြစ်ပါတယ်။သူတို့မှာကတော့ခြံထက်ထက်တော်ရှိပြီးတော့တတိယလူတွေစိုက်ထားတဲ့ second level ကအစားအစာတွေကိုလည်းဖြိုက်ချက်စားတော့တက်ကြပါတယ်။အဲဒါအဲလူတွေကိုရံပြုတ်ဖြိုက်တဲ့စွာကတော့ရှားပါပါတယ်။သူတို့ကကဘာဘော်ကအလှဆုံးအပြုံးပါရှင်လေးဆိုလဲမမပါဘူးနော်။နံပါတ်30 ကဲလေရှော်မျိုးစိတ်ထဲမှာပါဝင်တဲ့ဒိတဝါဆယ်နော့အပြစ်မန်းကြီးရသလားအတော်ကိုလှပပေမဲ့အချမ်းကိုအနေများတဲ့ကောင်းနေပဲဖြစ်ပါတယ်ပုံမှန်အားဖြင့်သူတို့ကအေးစစ်စစ်နေတတ်ကြပေမဲ့ရှံလှတဲ့အချိန်အเจ้าနဲ့ရှင်ဒီမှာကတော့သူတို့ရဲ့အရှိပြာကနေအရှိေအမျိုးကိုထွက်လိုက်ပါတယ်အဲ့ဒီအရှိေကိုထိမိတဲ့ဒိဝါဆယ်နော့မိလောင်တလုံးအပူတံကိုခံစားမှဖြစ်ပြီးတော့အနီကွက်တွေလည်းထလာတတ်ပါတယ်ဒါကြောင့်မလို့သူကို Fire Salamander လို့လည်းခေါ်ပါတယ်ရှင် နမစက်တဲ့ဆင်ရအရဆိုရင်ကုန်းနေသတော်ရီတဲမှာအကြီးဆုံးဖြစ်ပြီးတော့အေးအေးနေတတ်တဲ့သတော်ရမျိုးစရိတ်ပဲဖြစ်ပါတယ်ပုံမှန်အားဖြစ်လူတွေကရှင်မ áo လောက်ပြီးတော့အကျွနေကြပဲမြဲတို့မှုံတူလာတဲ့အခါမှာဆင်တော့တကယ်ကိုကြောက်စရာကောင်းအောင်ဖြစ်နေတတ်ပါတယ်ထို့ထို့တမယအလုံးကိုလည်းနင်းဖြတ်ရှိုင်းနှက်ပြီးတော့အခက်မသိရင်တော့လူကိုယ်ပါတင်းနှင်းသွားတတ်ကြပါတယ်ဒါကြောင့်လည်းတို့မှုံနေတဲ့အချိန်မှာကတော့ဝဝရှောင်းတင်ပါတယ်နော် နံပါတ်၁၂ဒီတစ်ခေါက်မှာကတော့ဒင်ကိုဆိုတဲ့ခွေးမျိုးစိတ်အကြောင်းပဲဖြစ်ပါတယ်။ဒီခွေးမျိုးစိတ်တရားစင်တော့အอสတြေးလျမှာအများဆုံးတွေ့ရပြီးတော့နေရာအနှံ့အပြားမှာအုပ်စုဖွဲ့ပြီးတော့နေထိုင်ကြပါဗျ။ဒီကောင်းရီယာစင်တော့ဇန်နဝါရီကိုကီလို20လောက်အထိကိုပြင်နိုင်ပါတယ်။ဒီခွေးမျိုးစားကဝင်းပလွေနဲ့အနီးကပ်ဆုံးတူတဲ့သတ္တဝါတွေဖြစ်ပြီးတော့လူတွေအနည်းနဲ့အိမ်မွေးခွေးအဖြစ်နဲ့မမွေးတဲ့နဲ့သတ္တဝါတွေပဲဖြစ်ပါတယ်။တော်ရဲမှာနေတဲ့ကောင်းရီယာစင်တော့ဝင်းပလွေနီးနီးကိုအမဲလိုက်နိုင်ကြပါတယ်။ ဟုတ်ကဲ네့ပါရှင်ဒီကနေ့ဖော်ပြပေးခဲ့ရတာတွေကတော့အပြစ်မန်းချင်းစရာကောင်းတဲ့လောက်လူတွေကိုအနေအကျဉ်းကျဲပေးစေတဲ့တရားတွေအကြောင်းကိုဆုစည်းဖော်ပြတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒီတရားတွေတဲကဘသူကအနေအရှိဆုံးလဲဆိုတော့ကိုလည်းဖော်ပြပေးပါဦးနော်နေစင်ဒီလိုထူးခြားတဲ့ဗီဒီယိုလေးတွေကိုဆက်ဆန်းမပြတ်တင်ဆက်ပေးမှာမို့လို့ Like နဲ့ Subscribe လုပ်နေအောင်ပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်ပိတ်တဲ့အတွက်အားလုံးလည်းတရားတော်နည်းလေးကိုပိုင်ဆိုင်နိုင်ကြပါစေရှင်